Savaria လူသားတွေလိုပါပဲဒီချိန်မှာပစ္စည်းနိုင်ပါတယ်ကျွန်တော်တို့ရဲ့ website ဒါမှမဟုတ် application တစ်ခုဟာ server တစ်လုံးထဲပေါ်မှာလည်ပတ်နေတယ်ဆိုပါစို့ကယ်၍အဲ့ဒီ server ပျက်စီးသွားခဲ့ရင်ဘာဖြစ်မှာလဲ server အလုံးရပ်သွားမှာဖြစ်ပါတယ်သုံးစွဲသူတွေဟာ error တွေမြင်ရတော့မှာပါဒါကို single point of failure လို့ခေါ်ပါတယ်ဒီနေ့ modern IT infrastructure မှာ service down ဖြစ်တာမျိုးဟာခွင့်လို့မရပါဘူးတနာရီ down တိုင်းဖြစ်တိုင်းဒေါ်လာ1000ချီဆုံးရှုံးနိုင်ပါတယ်ဒီပြဿနာကိုဖြေရှင်းဖို့အတွက်ကျွန်တော်တို့ဟာ low balancing နဲ့ high availability HA cluster တွေကိုသုံးရပါတယ်ဒီနေ့ဗီဒီယိုမှာ traffic ကိုဘယ်လိုခွဲဝေပေးမလဲ server တစ်လုံးပြတ်ရင်ဘယ်လိုအလိုလျောက်ဆက်လက်လည်ပတ်အောင်လုပ်မလဲဒါအပြင် low balancer တွေရဲ့နည်းပညာအစစ်အစစ်ကိုသိစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ် low balancing ဆိုတာဝင်လာတဲ့ user traffic ကို server အများပြားစီမျှတစွာခွဲဝေပေးခြင်းကိုဆိုလိုပါတယ်။ဘာကြောင့် low balancing လုပ်ရမလဲ။အဓိကအကြောင်းရင်းတစ်ခုရှိပါတယ်။ပထမအကြောင်းရင်းက scalability လို့ခေါ်တဲ့ရွေးစားတိုးချက်နိုင်မှုပါ။ server တစ်လုံးရဲ့ဆွမ်းဆောင်ရည်ကိုတိုးမြင့်တာထက် server အလုံး10လုံးကိုတွဲပြီးအသုံးပြုတာကပိုပြီးဆွမ်းဆောင်ရည်မြင့်မှဈေးနှုန်းသက်သာပြီးလုပ်ကိုပါတယ်။ဒုတိယချက်က reliability ယုံကြည်စိတ်ချရမှုပါ server တစ်လုံးပြတ်သွားရင်ကျန်တဲ့ server တွေကဆက်လက်ဝန်ဆောင်မှုပေးနိုင်ပါတယ်ဒါဟာ high availability လို့ခေါ်တဲ့ HA ရဲ့အခြေခံသဘောတရားပါပဲ load balancer တွေက traffic တွေကိုခွဲဝေပေးတဲ့အခါ round robin လှည့်ကျ least connection လုံနည်းဆုံး server စတဲ့နည်းပညာနည်းလမ်းများစွာကိုအသုံးပြုရရှိပါတယ်server cluster တွေကို HA အတွက်တည်ဆောက်တဲ့အခါအဓိကပုံစံတစ်မျိုးသုံးရရှိပါတယ်။ပထမတစ်မျိုးက active passive cluster ဘယ်မှာလို့တော့ဗျာအသင့်ဆောင်ပိုင်းတစ်ခုကလဲပတ်နေမယ်တစ်ခုကအသင့် ready ဖြစ်နေဆိုတဲ့သဘောတရားပေါ့။ဒီပုံစံမှာ server A က active အနေထားနဲ့ပုံမှန်တိုင်းလုပ်ပြီး server B က passive အနေထားနဲ့အသင့်အနေထားဆောက်နေပါမယ်active server ပြတ်သွားမှသာ passive server ကအလိုလျောက်တာဝန်ကိုလွှဲယူပြီးစတင်လုပ်မှာဖြစ်ပါတယ်။ဒီနည်းလမ်းကယူရှင်းပေမဲ့ passive server ရဲ့စွမ်းဆောင်ရည်ကိုအမြဲတမ်းအလဟတာဖြစ်စေပါတယ်။နောက်ဒုတိယပုံစံက active cluster တူတကွာလုံးချင်ပါဗျာ။ဒီပုံစံမှာ server နှလုံးသုံးဖို့အများပြားဟာတပြိုင်တည်းဒီ traffic တွေကိုမျှဝေပြီးအလုပ်လုပ်ပါတယ် load balancing ဟာဝင်လာတဲ့ traffic အလုံးကို server အလုံးစီခွဲဝေပေးနေပါတယ် server တစ်လုံးပြတ်သွားရင်တော့ကျန်တဲ့ server တွေကစုပေါင်းဝင်ကိုဆက်ပြီးထမ်းဆောင်နိုင်ပါတယ်ဒါဟာစွမ်းဆောင်ရည်ကိုပြေဝအသုံးပြုနိုင်ပြီးပုံမှုထိရောက်တဲ့နည်းလမ်းဖြစ်ပါတယ် load balancer ဟာ server တွေအလုပ်လုပ်နေလားပြတ်နေလားဆိုတာကို health check လုပ်ပြီးတော့အစဉ်ဆက်ပြတ်စစ်ဆေးနေပါတယ်ပြတ်နေတဲ့ server ကိုတွေ့ရင် traffic ပို့တာကိုချက်ချင်းရပ်တန့်ပြီးကျန် server တွေစီပဲလမ်းကြောင်းပြောင်းပေးလိုက်ပါ load balancer တွေဟာ traffic ကိုဘယ်လိုဆုံးဖြတ်ပြီးမျှဝေလဲဆိုတဲ့အပိုင်းကိုကြည့်အောင်ဒါဟာ OSI model video 2မှာရှင်းပြတဲ့အတိုင်းသက်ဆိုင်ပါတယ် load balancer တွေဟာ OSI model ရဲ့ layer 4 transport နဲ့ layer 7 application မှာအဓိကလုပ်ပါတယ်Layer 4 load balancer တွေဟာ traffic ကို source IP address နဲ့ port number ကိုသာကြည့်ပြီးခွဲဝေပေးပါတယ်။ဒါဟာလုံးပုံရုပ်ရှင်ပြီးအမြန်ဆုံးနည်းလမ်းဖြစ်ပါတယ်။ဒါပေမဲ့ application ရဲ့အတွင်းပိုင်း data တွေကိုဖတ်လို့မရပါဘူး။ Layer 7 load balancer ဟာ HTTP header cookie နဲ့ URL ကိုဖတ်ပြီးဆုံးဖြတ်ပါတယ်။ဒါကြောင့် user တယောက်ဟာ application server မှာ login ဖြစ်ထားတဲ့လူဆိုတာသိပြီးအမြဲတမ်းအတူတူ server စီကိုပဲပြန်ပို့ပေးနိုင်ပါတယ်။ဒါကို session persistent လို့ခေါ်ပါတယ်။ Layer 7ဟာပုံမှန် smart ကြပြီးခင်မိတဲ့ web application တွေအတွက်အရှင်းဖြစ်လိုအပ်ပါတယ်။ Layer 7ကိုအသုံးပြုရင် security အတွက် SSL TLS uploading encryption ကို load balancer မှာဖြည့်ခြင်းလိုမျိုးအရာတွေကိုလုပ်ဆောင်နိုင်လို့ server တွေကိုအလုပ်သက်သာစေပါတယ်ချုပ်အားဖြင့်ဆိုရတော့
server virtualization ကိုလုပ်ဆောင်ပြီးတာနဲ့ load balancing နဲ့ high availability ကိုထည့်သွင်းခြင်းဟာနောက်တစ်ဆင့်ဖြစ်ပါတယ်။ဒါဟာခေတ်မီတဲ့ IT infrastructure မှာရွေးချယ်စရာ option မဟုတ်ပဲမရှိဖြစ်လိုအပ်ချက်ဖြစ်ပါတယ်။ load balancing ဟာကျွန်တော်တို့ရဲ့ application တွေကို scalability နဲ့ reliability အပြည့်အဝပေးစွမ်းနိုင်ပါတယ်။ဒီဗီဒီယိုကြည့်ပြီးတဲ့နောက် IT infrastructure မှာပုံမပြည့်စုံစွာနားလည်သွားမယ်လို့ယုံကြည်ပါတယ်။နောက်ထပ်ဗီဒီယိုအသစ်တွေလွတ်တမ်းကြည့်ရှုနိုင်ဖို့ channel ကို subscribe လုပ်ပေးဖို့မေတ္တာရပ်ခံရင် Storing နဲ့ VMware အကြောင်းဗီဒီယိုတွေကိုကြည့်ရသေးရင်လည်းအောက်က link မှာပြန်လည်လေ့လာနိုင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။